ဒီဗီဒီယိုကနေစပြီးတော့ကျွန်တော်တို့က pointer ဆိုတဲ့အခန်းကိုဆက်လက်ပြီးတော့ discuss သွားမယ်။ဒါဆိုရင် pointer ဆိုတာဒီကျွန်တော်တို့ variable တစ်ခုရဲ့ address ကို store လုပ်တဲ့ variable လေးပေါ့။ဒါဆိုရင် address ကို store လုပ်တဲ့ variable ကိုဘာလို့ခေါ်လဲဆိုတော့ pointer လို့ခေါ်တယ်။အဲ့ဒီ pointer မှာသူ့မှာ quality နှစ်ခုရှိတယ်။သူကဘာလဲဆိုတော့ပထမတစ်ချက်ဒီသူကတခြား variable တွေရဲ့ address ကို store လုပ်တယ်။တခြား variable တွေက value ကို store မလုပ်ဘူးတခြား variable တွေရဲ့ address ကို store လုပ်တယ်။ပြီးကြရင်အဲ့ဒီ address မှာတင်ထားတဲ့ value ကို point ထောက်နိုင်တယ်။နော်ဒါဆိုရင် address ကို store လုပ်တယ်ပြီးကြရင်အဲ့ဒီ address မှာတင်ထားတဲ့ value ကို store လုပ်နိုင်စွမ်းရှိတဲ့ variable ကိုဘာလို့ခေါ်လဲဆိုတော့pointer လို့ခေါ်တယ်။ဒါဆိုရင်အဲ့ဒါ pointer ရဲ့သဘောတရားလေး။ဒါဆိုရင်ကျွန်တော်တို့အရင်တုန်းကvariable တစ်ခုရဲ့ address ကိုလိုချင်တယ်ဆိုရင်ဘာကိုအသုံးပြုခဲ့လဲ ampersand ဆိုတဲ့အရာကိုအသုံးပြုခဲ့တယ်ကျွန်တော် file အခန်းမှာပြောခဲ့ပူတယ်ကျွန်တော်တို့ file pointer method ကိုသုံးခဲ့တော့ ampersand ဆိုတဲ့ဒီသင်္ကေတလေးကို design လေးကိုကျွန်တော်တို့သုံးခဲ့တယ်ပေါ့ဒါဆိုရင်အဲ့ဒီ ampersand ဆိုတဲ့ sign လေးနဲ့ကျွန်တော်အရင်ရှင်းပြမယ်ပြီးကြမှာ pointer ကိုကျွန်တော်တို့ဆက်သွားမယ်ပေါ့ဒါဆိုရင် cout ဆိုပြီးတော့ကြာတော့မှာ ent ရ enter a number ဆိုပြီးတော့ number တစ်ခု input တောင်းမယ် integer num ပေါ့နော်cn num ဆိုပြီးကျွန်တော် number ကို input တောင်းမယ် number ကို input တောင်းပြီးဆိုရင် cout ဆိုပြီးတော့ကြာတော့မှာ the number is ဆိုပြီးတော့ကြာတော့မှာ num and its address is ဆိုပြီးတော့ကြာတော့မှာ ampersand of num ဒါဆိုရင် the number is ဆိုပြီးတော့ကြာ num ထဲမှာထည့်ထားတဲ့ value ကိုသူကထုတ်ပြမယ်ပြီးကြရင် and its address is ဆိုပြီးတော့ကြာမှာ ampersand ကိုအသုံးပြုလိုက်ရင်ကျွန်တော်တို့ကအဲ့ဒီ num ကိုမှနော်တင်ထားတဲ့ address ပေါ့ memory မှာဘယ်နေရာမှာတင်ထားလဲဆိုတဲ့ address ကိုသူက output ထုတ်ပြမယ်ဒါဆိုရင်အဲ့ဒီ address ကများသောအားဖြင့်ဘာဖြစ်လဲဆိုတော့ကြာ address ကိုဘာနဲ့တင်လဲဆိုတော့ကြာ hexadecimal form နဲ့သူကပြလေးရှိတဲ့ program ပါဆိုရင်ဒါဆိုရင်ကျွန်တော် enter a number ဆိုတော့ကြာကျွန်တော်5ဆိုပြီးတွင်းလိုက်မယ်ဆိုရင် the number is 5 and its address is 0x61fe1c ဆိုပြီးသူက hexadecimal form လေးနဲ့ဖော်ပြတယ်ဒါဆိုရင် address ကိုဖော်ပြပြီးဆိုတော့ကျွန်တော်ကဒါကကျတော့ရိုးရိုး method နဲ့ address ကိုဖော်ပြနေတာကျွန်တော် pointer နဲ့ပြောပြမယ် pointer နဲ့ကျတော့ကျွန်တော်က pointer ကိုအရင် declare လုပ်မယ် pointer ကို declare လုပ်မယ်ဆိုတော့ကျတော့ pointer variable ဆိုတာဒီတခြား variable တစ်ခုရဲ့ address ကိုပဲ store လုပ်နိုင်မှာဒါဆိုရင်အဲ့လိုမျိုး address ကိုပဲ store လုပ်နိုင်တဲ့ pointer ကိုကျွန်တော်တို့က declare လုပ်မှာဆိုရင်အရင်ဆုံးเนาะဘယ် variable ရဲ့ address ကို store လုပ်ချင်တာလဲเนาะအဲ့ဒီ variable တစ်ခုအရင်ဆုံးလိုလာပြီဟုတ်တယ်မလားတစ်ခုခုရဲ့ address ကို store လုပ်မယ်ဆိုရင်အဲ့ဒီ store လုပ်မဲ့အရာတော့ရှိဖို့လိုတယ်လေဒါကြောင့်မလို့ integer num ဆိုပြီးကျွန်တော်ရေးလိုက်မယ်ပြီးကြရင် num equals to 5ဆိုတဲ့ခါ declare လုပ်လိုက်မယ်เนาะ initialize လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်ကအဲ့ဒီ num ဆိုတဲ့ variable ရဲ့ address ကို store လုပ်မဲ့ pointer ကို initialize လုပ်ချင်တယ်ဆိုပါစို့ဒါဆိုရင်သူ့ရဲ့ address ကို store လုပ်မဲ့ pointer ကို initialize လုပ်မှာဖြစ်တဲ့ကြောင့်မလို့သူ့ရဲ့ data type ဒီ integer ဖြစ်မှာဖြစ်တဲ့ကြောင့်မလို့အဲ့ဒီ pointer ရဲ့ type ကလည်း integer typeနော်အကယ်၍ character ရဲ့ address ကို store လုပ်မယ်ဆိုရင် char ဖြစ်နေရမယ်ဒီနေရာမှာနော်အခုကျရင် integer ရဲ့ address ကို store လုပ်မှာဖြစ်တဲ့ကြောင့်လို့ integer ပြီးကြရင်သူ့ရဲ့ type ဒီ address ကို store လုပ်မှာ pointer type ဖြစ်မှာဖြစ်တဲ့ကြောင့်လို့ star ဆိုပြီးရေးပြရမယ်အဲ့ဒါ star ကို pointer လို့ခေါ်တယ်ဒါဆိုရင် integer star ဆိုပြီးတော့ကျွန်တော်က ကဲဆိုတော့ pointer ဆိုတော့ pointer ptr လို့ရေးလိုက်မယ်နော်ဒါဆိုရင်ဒါကကျွန်တော်တို့က declare လုပ်လိုက်ပြီ declare လုပ်ပြီးရင်ကျွန်တော်ကတန်ဖိုးကို assign လုပ်တော့မယ်ဒါဆိုရင် dptr ဆိုတဲ့ pointer ဒီ num ရဲ့ address ကိုသိမ်းမယ်ဆိုတော့ဘယ်လိုသိမှာလဲဆိုတော့ကျွန်တော်တို့က ptr ဆိုတဲ့အဲ့ဒီ value တွေကို ptr ဆိုတဲ့ဒီ pointer တွေကိုเนาะ ptr ဆိုတဲ့ဒီ pointer variable တွေကိုဘာကို assign လုပ်လိုက်မလဲဆိုတော့ကြတော့ address of num နော်ဒီ num ဆိုတဲ့ variable ရဲ့ address ကို assign လုပ်လိုက်မယ်ကဲဆိုတော့ဒီ num ဆိုတဲ့ address ဒီ variable ရဲ့ address က1000f ဆိုပါဆို 1000f ဆင်းနေခဲ့တယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီ 1000f ဆိုတဲ့ value ကိုမှ ptr ဆိုတဲ့ဒီ variable တဲ့ assign လုပ်လိုက်မယ် assign လုပ်ပြီးပြန်ပြီးတော့ cout ဆိုပြီးတော့ကြာတော့မှာ the number is ဆိုပြီးတော့ကြာတော့မှာ the number is ဆိုပြီးတော့ကြာတော့မှာ num and its address is ဆိုပြီးတော့ကြာတော့မှာကျွန်တော်တို့က ampersand of num လို့မရေးဘဲနဲ့ ptr လို့ရေးလို့ရတယ်တဲ့ဒါဆိုရင်ဒါလေးကိုကျွန်တော် run ပြမယ်ဆိုရင် the number is 5 and its address is 0x61fe14 ဆိုတော့သူ output ထုတ်ပြတယ်တဲ့ဒါဆိုရင်ဒါကကြတော့ကျွန်တော် pointer ကိုအသုံးပြတာပေါ့ဒါဆိုရင် pointer ကတခြား variable တစ်ခုရဲ့ address ကိုဘယ်လို store လုပ်လဲဆိုတာကိုတော့ကျွန်တော်တို့သိသွားပြီဒါဆိုရင်အဲ့ဒီ address ထဲမှာတင်ထားတဲ့ value ကိုဘယ်လို point ထောက်လဲဆိုတာကိုကြတော့ကျွန်တော်တို့ကဘယ်လိုသိမှာလဲဒါဆိုရင်ဘယ်လို point ထောက်လဲဆိုတော့ကြတော့ကျွန်တော်ကဒီနေရာမှာ num လို့မရေးဘဲနဲ့เนาะ num လို့မရေးဘဲနဲ့เนาะ num လို့မရေးဘဲနဲ့ star ptr လို့ရေးလိုက်ရင်သူကဘာသဘောတရားလဲဆိုတော့ကြာ ptr ဆိုတဲ့ဒီ variable ထဲမှာဒီ pointer variable ထဲမှာဘာရှိလဲဆိုတော့ကြာတော့ num ဆိုတဲ့ variable ရဲ့ address ရှိတယ်ဒါဆိုရင်အဲ့ဒီ address မှာရှိတဲ့ value ကို point ထောက်ပြီးတော့သူကoutput ထုတ်ပြလိမ့်မယ်တဲ့ဒါဆိုရင်ဒါလေးကိုကျွန်တော် run ပြမယ်ဆိုရင်ဘယ်လိုပေါ်လာမလဲဆိုတော့ the number is 5 and its address is 0x61fe14 ဆိုတော့ output ထုတ်ပြတယ်ဒါဆိုရင်ဒီ ptr ဆိုတဲ့ဒီ pointer variable က address ကို store လုပ်တယ်အဲ့ဒီ address ထဲမှာ point ထောက်ထားတဲ့ value ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့အရှိမ star လေး
ထည့်ပြီးတော့ကျွန်တော်တို့က star အရှိမ star လေးခံပြီးတော့ကျွန်တော်တို့ output ထုတ်လို့ရတယ်တဲ့ဒါဆိုရင် star လေးခံလိုက်မယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီ address မှာရှိတဲ့ value ကို तू ကအဲ့ဒီ address မှာ point ထောက်ထားတဲ့ value ကို तू က output ထုတ်ပြပြီးတော့ကျွန်တော်မှာ star လေးကိုမခံဘူးဆိုရင် तू ကကျွန်တော် address ကို output ထုတ်ပြလိမ့်မယ်တဲ့ဒါဆိုရင်ဒါက pointer ရဲ့သဘောတရားလေးဒါဆိုရင်ဒါလေးဒီရိုးရိုး integer တွေရိုးရိုး data type တွေရဲ့ address ကို store လုပ်တဲ့ပုံစံလေးကဲဆိုပါစို့ကျွန်တော်က array တစ်ခုလုံးရဲ့ address ကို store လုပ်ချင်တာဆိုပါစို့ pointer ကိုအသုံးပြုပြီးတော့အဲ့လိုကိစ္စမှာဆိုရင်ဘယ်လိုလုပ်ရမလဲဒါဆိုရင်ကျွန်တော်အရင်ဆုံး array တစ်ခုကို declare လုပ်ရမယ် integer num of 5ဆိုပါစို့တခါတည်း initialize လုပ်ခဲ့လိုက်မယ်ဆိုတော့ဒီထဲမှာမှ76543ဆိုပါစို့အဲ့လိုမျိုးကျွန်တော်က initialize လုပ်ခဲ့မယ် initialize လုပ်ပြီးရင်ကျွန်တော်က pointer တစ်ခုကိုdeclare လုပ်မယ် pointer ကို declare လုပ်မယ်ဆိုတော့အဲ့ဒီ pointer ဒီဘာရဲ့ address ကို store လုပ်မှာလဲ array ရဲ့ address ကို store လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ integer type အဲ့ဒီ array ရဲ့ type ကဒီ array ရဲ့ data type ဒီ integer ဖြစ်တဲ့အတွက်ကြောင့်မလို့ integer type ပဲဖြစ်မယ် pointer အဲ့ဒီ pointer အဲ့ဒီ star ဆိုတဲ့အရာကိုဒီ integer နဲ့ကပ်ပြီးရေးလို့ရတယ်လို့မျိုးเนาะ variable name လေးနဲ့ကပ်ပြီးရေးချင်လဲရတယ်အဲ့ဒါသဘောပေါ့ဒါဆိုရင် ptr ဆိုပြီးကျွန်တော်ကချိန်ညာလိုက်မယ်ဒါဆိုရင် declare လုပ်ပြီးဆိုရင်အဲ့ဒီ ptr ဆိုတဲ့ထဲကိုကျွန်တော်တို့အရင်တော့လုပ်ခဲ့တာဒီ ampersand of num ဆိုပြီးရေးခဲ့ရတယ်ပေါ့ဒါဆိုရင်ဒီလိုလုပ်မယ်ဆိုရင်ကျွန်တော်တို့က error လေးပေါ်နေလိမ့်မယ်ဘာလဲဆိုတော့ကြတော့ serial plus မှာဒီ array ကိုတိုင်းကဒီ array တစ်ခုလုံးကြီးကငကိုကလေးအောင် pointer type ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီနေရာမှာ ampersand လေးထည့်လိုက်ရင်မားနေမှာနော်ဒီ num ဆိုတဲ့ဒီ array တစ်ခုလုံးကြီးကဘာဖြစ်နေလဲဆိုတော့သူကိုတိုင်းကကို pointer ဖြစ်နေတယ်နော်ဒါဆိုရင်ကျွန်တော် ptr လို့မရေးဘဲနဲ့တခါတည်း num ကို output ထုတ်ပြမယ်ဆိုရင်လည်းသူက address ကို output ထုတ်ပြလိုက်မယ်ဒါဆိုရင် coutc အောက်ဆိုပြီးတော့ကြတော့မှ the address of the array is ဆိုပြီးတော့ကြတော့မှသူကဘာကို output ထုတ်ပြမယ်လဲဆိုတော့ကြတော့ကဲဆိုတော့ num ဆိုပြီးကျွန်တော်ရေးလိုက်မယ်အဲ့လို num ဆိုပြီးရေးလိုက်မယ်ဆိုရင်သူက address ကို output ထုတ်ပြလိမ့်မယ်နော်ဒါဆိုရင် array ကိုတိုင်းက pointer type တစ်ခုဖြစ်တယ်ဆိုပြီးကျွန်တော်တို့သိရတယ်ပေါ့ဒါဆိုရင် 0x1 0x1fv00 ဆိုတာဒီ num ဆိုတဲ့ array တစ်ခုလုံးရဲ့ address ဖြစ်တယ်ဆိုတာကိုသိသွားတယ်ဒါကြောင့်မို့ကျွန်တော်တို့ pointer ကို initialize လုပ်တဲ့အချိန်ကျရင်လည်း ptr equals to ampersand of num လို့ရေးရင် error ပေါ်နေမှာဖြစ်ပြီးတော့တကယ်ရေးရမယ့်ပုံစံအမှန်က num num ဆိုပြီးပဲကျွန်တော်တို့ရေးရမယ်ဒါဆိုရင် num ဆိုတဲ့အရာဒီ pointer ဖြစ်ပြီးတော့ကြတော့မှအဲ့ဒီ pointer ထဲမှာရှိတဲ့ address ကိုမှ ptr ကလက်ခံမယ်နော် ptr ကလက်ခံမယ် ptr ကလက်ခံလိုက်ပြီးဆိုရင်ကျွန်တော်ဒီနေရာမှာ ptr ဆိုပြီးကျွန်တော်တို့ရေးလို့ရတယ်ရေးပြီးပြီဆိုရင်အဲ့မှာထူးခြားချက်တွေတစ်ခုရှိသွားတယ်ဒီ num ဆိုတဲ့ array ရဲ့ address ကို pointer ကလက်ခံတယ်သဘောတရားအနေနဲ့ဆိုရင်တကယ်တမ်းက address ကိုပဲလက်ခံတာဒါပေမဲ့အခုကျတော့သူက num ဆိုတဲ့ဒီ array တစ်ခုလုံးလိုက်ကြည့်ကိုဒီ pointer ကလက်ခံပေးလိမ့်မယ်တဲ့နော်ပြောချင်တဲ့သဘောတရားကျွန်တော်က num of နော် num of 0လို့ရေးနော် ptr of 0လို့ရေးသူက7ကိုပဲ output ထုတ်ပြလိမ့်မယ်တဲ့ကဲဆိုပါတော့ကျွန်တော်ကဒီမှာဒီဟာလေးကို output ထုတ်ပြမယ်ဆိုရင်သူကအရင်ဆုံးအဲ့ဒီ pointer ဒီ array ရဲ့ address ကိုထုတ်ပြမယ်ပြီးကြရင် out ကြောင်းဆင်းမယ်ပြီးကြရင် ptr of 0ဒီ num of 0အခန်းထဲမှာရှိတဲ့တန်ဖိုး7ဆိုတဲ့တန်ဖိုးကို output ထုတ်ပြလိမ့်မယ်တဲ့The address of the array is 0x61fe00 ဆိုပြီးတော့ကျွန်တော်တို့ output ထုတ်ပြပြီးတော့ကြတော့မှ out ကြောင်းဆင်းတယ် out ကြောင်းဆင်းပြီးရင်ကြတော့ ptr of 0ကို output ထုတ်တယ် ptr of 0ဒီ num of 0နဲ့တူတူပဲ7ဆိုပြီး output ထုတ်သွားတယ်တဲ့ဒါဆိုရင်ကျွန်တော်တို့က array ကိုเนาะ array နဲ့ pointer နဲ့ကျွန်တော်တို့ကအဲ့လိုမျိုးချိန်လိုက်ပြီးဆိုရင်ကြတော့သူကကျွန်တော်တို့ array ကိုသုံးလို့ရတယ်မျိုး pointer ကိုလည်း array ရဲ့ alternative အနေနဲ့ကျွန်တော်တို့သုံးလို့ရတယ်เนาะဒါဆိုရင်ဒါကကြတော့ array နဲ့ pointer ရဲ့ချိတ်ဆက်မှုဟို array ကလည်း pointer type တစ်မျိုးဖြစ်တယ်ဆိုတဲ့သဘောတရားလေးဒါဆိုရင် pointer ရဲ့ basic သဘောတရားလေးတွေကိုနားလည်မယ်လို့ကျွန်တော်ညွှန်လင်းပါတယ်နောက်ထပ်လာမယ့်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ queue နဲ့ stack ဆိုတဲ့ queue ဆိုတဲ့ပုံစံကိုဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်